တင်ဂီတာလေးဖြစ်လာလို့ရှိရင်ဒီကြားထဲမှာ clip ပြီးမှတ်နိုင်လိုက်ရင်ဒီတက်ချာဆိုတဲ့အလွှာဒီကျွန်တော်တို့ကဝက်ချန်ဖြောက်လာတဲ့အလွှာကိုပဲတက်ရောက်မှုဖြစ်မှာပေါ့နော် Okay ဒါတက်ချာပါတာဒါတက်ချာမပါတာဒါဒီတက်ချာပါတာပေါ့နော် Okay ကျွန်တော်အနီးကပ်ဆွဲချစ်ကြည့်မယ်โอเคจะจิๆดีหน้านี่มาเนาะถ้าตัดชาป่าล่ะโอเคจะมาตีชาจิมาဆိုရှင်ตัดชาလေးတဲ့ပို့ပြီးတော့တဘာဝကြကြလေးตัดชาလေးအနေငယ်ကျွန်တော်ပြန်ယူလိုက်တာပေါ့တဘောပေါ့เนาะဟုတ်ပြီตัดชาပမာဏကိုကျွန်တော်တို့နည်းတဲ့ထင်လို့ရှင် high pass ဆိုတော့အလောက်ကျွန်တော်နှစ်ချက်ပြန်နှိပ်ပြီးတော့ဒီမှာตัดชาပမာဏကိုကျွန်တော်ပြန်ပြီးတော့တူးမြင့်လို့ရမှာပေါ့နော်ဒီမှာကိုပုံနဲ့ live ဖတ်မဲ့အနေထားဒါตัดชาများလောက်လို့ရှင် watch နေပြန်ပြီးတော့ပေါ်လာမှာဆိုတော့တစ်ချက်ရှိတာပေါ့เนาะတချာတိတ်အများကြီးမလို့ကျွန်တော်ဒီအနေထားလောက် 2.4 လောက်ဆိုရင်တော့အတော်ပဲเนาะဒီလောက်တော့တချာလောက်ဆိုရင်အဆင်ပြေတယ် Okay ဒါဆိုရင်ကျွန်တော် watch ကိုဒီပုံစံနဲ့ကျွန်တော်ဖြောက်တာပေါ့နော်အဲ့ဒီတော့ကျွန်တော်မှာ action ရှိတယ်ဒီလိုမျိုးအဆင်နေမများဘူးတဘောတရားကိုကျွန်တော်ပြပေးတာပေါ့နော်ဒီနှစ်လောက်ကကျွန်တော်ဖြတ်လိုက်မယ်ကျွန်တော် action ဖွင့်လိုက်မယ်ဒီမှာဒီ action ထဲမှာဆိုရင်ဒီမှာ remove and ဆိုတာရှိတာပေါ့နော် Okay ပြီးရင်ကျွန်တော် stop ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာ message box တော့တခုကြားလာမယ်ဒီ watch and area လေးတွေကို select မှတ်ပေးပါဆိုပြီးတော့ message box တစ်ခုကြာလာမှာနော်ကျွန်တော်ဘာမှမလုပ်သေးဘူး store ကိုနှိပ်လိုက်ရပြီ brush လဲ auto ရွေးပြီးသားပဲပြီးလို့ရှိရင်ကျွန်တော်ဒီ watch and area လေးတွေကိုလိုက်ပြီးတော့မှတ်ပေးလိုက်ရအောင်ပဲโอเค watch and area ကိုကျွန်တော်မှတ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ remove and ဆိုတော့ကျွန်တော်ပြန်နှိပ်လိုက်မှာဆိုလို့ရှိရင်โอเค watch and area အကုန်လုံးပြောင်းမှာ group တခုပေါ်လာမှာပေါ့နော်အဝေးဒီ group ဖွင့်ကြည့်လိုက်မှာဆိုလို့ရှိရင်ခုနကျွန်တော်လောက်လာတဲ့အလွှာပုံစံမျိုးပဲတိဆောက်တာတာနော်အဲ့ဒီတဘောတရားနဲ့ကျွန်တော်ဒါတိဆောက်တာတာတကယ်လို့ကုပုတ်မှာတက်ချာတွေဆုံရှုံသွားတာများခဲ့မှာဆိုလို့ရှိရင်ဒီ high pass ကိုနှစ်ချက်နှိပ်ပြီးတော့ကျွန်တော်တက်ချာရဲ့ပမာဏကိုပြန်ပြီးတော့တူးမြင့်လို့ရတာပေါ့နော်ဒီမှာ 2.6 ဖြစ်ဖြစ်အမျိုးပြန်ပြီးတော့တူမြင့်လို့ရမယ်။ Okay ဒါဆိုပြန်ကြည့်ချင်းမှတ်တာဒီ before ဒါဒီ after ပေါ့နော်။ဒါကဒီ action အသုံးပြုပုံပေါ့နော်။ Okay ဟုတ်ပြီကျွန်တော်တို့နောက်တစ်ခု frequency separation ကိုကျွန်တော် portraiture နဲ့တုံးတယ်။အဲ့ဒါကြောင့်ကျွန်တော်ဒီမှာ frequency separation quit ဆိုတော့တခုကျွန်တော်ဒီဆောက်တာပေးတာရှိတယ်။ဒါဒီ portraiture ရှိမှအလုပ်လုပ်မှာပေါ့နော်။ portraiture မရှိတော့ဒီ frequency separation quit ဒီအလုပ်လုပ်မှာမဟုတ်ဘူးပေါ့နော်။ Okay ကျွန်တော် frequency separation quit ကိုကျွန်တော်နှိပ်လိုက်မယ်။okay ပြီးဒီမှာ garden blur ကြာလာပြီเนาะ garden blur မှာကျွန်တော်တို့တည်တယ်ကျွန်တော်လိုချင်တဲ့တက်ချာပမာဏကိုကျွန်တော်တို့ရွေးချယ်ပြီးတော့ထုတ်ရမှာပေါ့နော်ဒီနေသားမှာတက်ချာကိုကျွန်တော် 9 လောက်ထုတ်လိုက်မယ် okay okay ပြီးရင်ဒီမှာ portraiture box ကြာလာမယ်တူတူ portraiture box ကြာလာတဲ့အခါမှာကျွန်တော်တို့ eyedropper 2ကိုယူပြီးတော့ skin ကိုကျွန်တော်တို့ရွေးချယ်ပေးရမယ်ဒါကျွန်တော်ဒီဒီတာအစဆုံးလောက်တဲ့ဟာကိုကျွန်တော် skin ဒီ frequency separation အကြောင်းအရာမှာကျွန်တော်ရှင်းပြတာပြီးတယ်နော်ဒီသဘောတရားနဲ့ပဲသွားနေတာ okay okay ဒါဆိုလို့ရှိရင်ကျွန်တော်တို့ portraiture နဲ့ရလာတဲ့အလွှာကို map out တာပြီးတာပဲနော်ကျွန်တော်တို့ဘာမှလုပ်စရာမလိုဘူး brush လည်းရွေးပြီးတာပဲ opacity တရား flow တရားအယောင်လည်းရွေးပြီးတာပဲကျွန်တော်တို့တန်းပြီးတော့ကျွန်တော်တို့ဒီမှာကို transition color transition မလှတဲ့နေရာလေးတွေကိုလိုက်ပြီးတော့ပုတ်ပေးလိုက်ရအောင်ပဲဒီလိုမျိုးကိုကြည့်လို့မတက်ဘူးဆိုလို့ရှိရင်လည်းဒီတက်ချဆိုတဲ့အလွှာကိုမျက်စိမှိတ်တာပြီးတော့ဒါဒီမျိုးပြန်ပြီးတော့ချောမိုးလို့လည်းရတာပေါ့နော် Okay အဓိကတော့ color transition မလှတဲ့နေရာလေးတွေကိုရွေးပုတ်တာပို့ပြီးတော့တဘာဝကြာပြီးတော့ reset ကောက်ကောင်းရမှာပေါ့နော် Okay ဒီနှစ်ဖူးနေမှာဆိုရင်ဒီ color transition တွေမလှအောင် Okay ဒီတဘောနဲ့ကျွန်တော်အသုံးပြုရမှာပေါ့နော်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒါဒီကျွန်တော် surface လို့ကျွန်တော်တို့ပေးထားတဲ့အလွှာနောက်ပြီးတော့ surface ကိုမှကျွန်တော် portraiture ထည့်လိုက်တဲ့အလွှာเนาะပြီးတော့မှဒီ portraiture ကိုကျွန်တော်တို့ map ပြန်ခံတာเนาะဒီတဘောတရားတွေပဲပြီးရင်အပေါ်မှာတက်ချာရှိတယ်ဒီ remove spot ကတော့ဘာမှမဟုတ်ဘူးကျွန်တော်တို့ watch chain တွေဘာတွေကြံမှာလို့ရှိရင်ဒီ remove spot ဆိုတဲ့အလွှာကိုယူပြီးတော့ကျွန်တော်တို့ပြန်ပြီးတော့ရှင်းတင်တာပေါ့เนาะအမျိုးရှင်းတဲ့အခါမှာ pad 2ကိုတုံပြီးတော့ရှင်းစေခြင်းနဲ့ဘာလို့ဆိုတော့ဒီ current layer မှာပဲ spot လောက်ရမှာမဟုတ်လို့ပေါ့เนาะ pad 2ကိုယူပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်ဒီမှာဒီ watch chain လေးတွေကျွန်တော်တို့ဒီ remove spot မှာပြန်ပြီးတော့ဖြောက်လို့ရနေတာပေါ့နော်ကြံခဲ့ရှိတော့ပေါ့နော်အဲ့တော့ဒီ remove spot ဆိုတဲ့အလွှာကျွန်တော်ထားထားပေးတာပေါ့နော် okay ဒါက frequency separation ဟိုတာပေါ့နော် okay ဖြောက်လိုက်တော့မယ်ပြီးရင် dot champagne နော်
doshan ban soin ma doshan ban nai lai mae so lo shin yin okay di ma heli ya so bi do to khu pa la mae pi yin doshan ban 2 doshan ban 1 so bi do pa la mae and doshan ban 2 na doshan ban 1 di opacity တရား flow တရား solve light torsion band 2D လဲ opacity တရား phase တရား solve light တူတူပဲเนาะဒီနှစ်ခုကြီးကတူတူပဲဘာမှမှားဟိုလာရွေးမှားစရာရွေးမှားလို့လဲဘာမှမဖြစ်ဘူးပေါ့เนาะ okay အဓိကကြီး hair layer hair layer ကိုကျွန်တော်တို့တိဆောက်နေပြီးကျွန်တော်ပြလာပေးတယ် hair layer ကိုကျွန်တော်ဖွင့်ချလိုက်မယ်ဆိုရင်လည်းဒီမှာ bnw chats ပြီးတော့ရှိမယ်ပြီးရင်ဒါဒီအဲ calf ပေါ့เนาะ calf calf ကိုကျွန်တော်တို့ပုံနဲ့ကိုပုံနဲ့ live ဖတ်အောင်တော့ပြန်လဲပြီးတော့ချိန်ကြီးတင်တယ်ဒီနေသားမှဆိုရင်တအားကြီးလင်းနေတယ်ဖြစ်တဲ့အတွက်ကျွန်တော် calf ကိုနှစ်ချက်နှိပ်လိုက်မယ် okay ပြီးတော့ကျွန်တော်အလင်းလေးကျွန်တော်နည်းနည်းလေးပြန်လျှော့မယ်အမောင်လေးတွေကိုလည်းကျွန်တော်နည်းနည်းလေးဒီမှာကိုလိုချင်တဲ့အနေထားပါเนาะဒါဆိုတအားကြီးမှောင်ရတယ်ကျွန်တော် shadow area တွေကိုဟိုကွက်ကွက်ကွကွင်းလေးမမြင်ရတော့ဘူးအဲ့ဒါကြောင့်မို့ကျွန်တော်နည်းနည်းလေးပြန်ဖွင့်မယ်ပေါ့เนาะ okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ torsion man 1နဲ့2နဲ့နောက်ခုပေးတာတဲ့တဘောတရားကဘာလဲဆိုတော့ကျွန်တော်ကတော့ရှန်ဘန်ကိုကျွန်တော်တက်လွှပဲတုံးတာများတယ်အဲ့ဒါကြောင့်ကျွန်တော်တော့ရှန်ဘန်1ကိုကျွန်တော်ယူမယ်ပြီးရင် brush ဒီ flow ရဲ့ percent ကိုလည်းတက်ခါတယ်အရှင်ကယူချဲ့ပြီးသားပဲเนาะအရောင်နေအဖြူအောင်ပေါ့เนาะ okay ဒီနေသားမှာကျွန်တော်တော့ရှန်ဘန်1မှာကျွန်တော်ဘာလုပ်လဲဆိုတော့အရင်ဥဆုံးကျွန်တော်ဒီပုံမှာမညီနေတဲ့အလင်းအမောက်အစိပ်ပိုင်းလေးတွေကိုကျွန်တော်ပြန်ပြီးတော့ညှိဖို့ကျွန်တော်ထားထားတာပေါ့เนาะokay ပြီးရင်ဒီမျိုးတဘောတရားလေးတွေကျွန်တော်ဒီမှာဒီနားမှာနည်းနည်းမှောက်မဲရမယ်ဒီနားမှာနည်းနည်းလေးအမဲလေးရှိနေတာကျွန်တော်အဖြူလေးနည်းနည်းပြန်ပုတ်လိုက်မယ်အဖြူနည်းနည်းလေးပြန်ပုတ်တယ် okay ဒီမှာအမဲလေးရှိနေတာပေါ့နော် okay ဒီမှာဆိုလည်းအမဲလေးတွေရှိနေတယ်ကျွန်တော်နည်းနည်းလေးပြန်ပြီးတော့ညှိတယ်ပေါ့ဒီပထမဆုံးတက်လွှာလေးကျွန်တော်ညှိဖို့အတွက်ဒီ torsion band မှာညှိဖို့အတွက်ကျွန်တော်တိဆောက်တာဒါ torsion band 2ကဘာအတွက်ကျွန်တော်ထားတာလဲဆိုလို့ရှိရင် follow shadow and highlight ပေါ့နော်ကျွန်တော်တို့ဒီတပုံလုံးရဲ့ shadow နဲ့ highlight အနောက်ကိုပြန်ပြီးတော့ဖြည့်ဆွတ်ဖို့ပေါ့နော်ဒါဆိုဒီမှာ torsion band 2မှာဆိုရင်ကျွန်တော်ပြန်မညှိတော့ဘူးကျွန်တော် line နေရမှာဆို line တွေကျွန်တော်ပြန်ထည့်တယ်ဒီမှာ line နေရမှာဆို line တွေကျွန်တော်ပြန်ထည့်မယ်ပြီးရင်ဒီမှာ line နေရဆို line တွေကျွန်တော်ပြန်ထည့်တယ်ဒီမျိုး line နေရဆို line တွေကျွန်တော်ပြန်ထည့်မယ်ပြီးရင် shadow နေရဆိုလည်းကျွန်တော် shadow တွေပြန်ထည့်မယ် shadow တွေပြန်ထည့်တယ်ကျွန်တော်မညှိတော့ဘူးပထမဆုံးတက်လွှာလေးကျွန်တော်ညှိဖို့ထားတာဒုတိယတက်လွှာကကျွန်တော် shadow နဲ့ highlight ကိုပြန်ပြီးတော့ဖြည့်ဖို့ကျွန်တော်ထည့်ထားတာနော် okay ဒီ hair layer ကိုအသုံးပြုပြီးလို့ရှိရင်ကို torsion band ထည့်သွင်းပြီးလို့ရှိရင် hair layer ကတော့ပြန်ဖြုတ်ပေးတာရမှာပေါ့နော်။ဒါဆိုတော့ကျွန်တော်တို့ဒီအလင်းနဲ့အမောင် highlight နဲ့ shadow ကိုထင်ထင်ရင်းရင်းမြင်အောင်ဒီ hair layer ကကျွန်တော်တို့ကူညီပေးမှာပေါ့နော်။ဒါကကျွန်တော်တို့အသုံးပြုပြီးဖြစ်တဲ့အတွက်ဒီ hair layer ကိုမျက်စိပြန်မှိတ်တာလို့ရမယ်။ဒါဒီ before ဒါဒီ after ပေါ့နော်။ဒါ torsion band action ကိုအသုံးပြုတာပါပေါ့နော်။ okay ဒီလွှာလဲကျွန်တော်ဖြတ်လိုက်တော့မယ်။okay တကယ်လို့ကိုမဟိုတာပေါ့ဒီ portrait မရှိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာ frequency separation quit ဆိုတာရှိတယ်ကိုကလာဆိုတူနဲ့တုံးမဲ့လူဆိုလို့ရှိရင်ပေါ့နော် frequency ဒါဆိုရင် frequency separation 8 bit ကိုတုံးပါနော် quit ကိုမတုံးနဲ့ပါနော် 8 bit ဒီမှာတူတူပဲခုနလိုမျိုး blah percent ကျွန်တော်ရွေးချယ်ပေးလိုက်မယ်ဒါဆိုလို့ရှိရင်ဒီလွှာမှာကျွန်တော်တို့လာဆိုတူလေးနဲ့ကျွန်တော်တို့ဆလတ်မှတ်ပြီးတော့ပဲဖြစ်ဖြစ်ဒီ Mr. Blood နဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ချိန်ညှိပေးလိုက်ရောက်မယ်ပေါ့နော် okay ဘာမှလုပ်စရာမလိုဘူးမပြန်ပြီးတော့ချိန်ညှိပေးလိုက်ရောက်မယ်နော် okay ဒါလည်းကျွန်တော်ဖြတ်လိုက်တော့မယ် okay ဒါဆိုလို့ရှိရင်ဒီပုံကိုကျွန်တော် action သုံးပြီးတော့ကျွန်တော်ပြင်ကြည့်မယ်နော်အရင်ဆုံးကျွန်တော်ဒီမှာ remote angle ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုလို့ရှိရင် watchan area တွေကိုဖြတ်ပေးဆိုပြီးတော့ဒီမှာ message box တွေတစ်ခုကြာလာမယ်ကျွန်တော် store ကိုနှိပ်လိုက်ပေးနော် store ကိုနှိပ်လိုက်တာနဲ့ဒီ brush auto ယူပြီးတာပဲ watch and ဖြစ်နေတဲ့ area တွေကိုကျွန်တော်တို့ရွေးချယ်ပေးလိုက်ရအောင်မယ်เนาะ okay ကျွန်တော် store နှိပ်လိုက်မယ် okay ကျွန်တော်ဒီပုံမှာဆိုရင် watch and တွေကိုအရင်ဖြတ်ပေးတင်တာပါเนาะဒါမှမဟုတ်ကျွန်တော် watch and တွေအရင်ယူပြီးတော့ select မှတ်လိုက်မယ
Okay, the last one is not a simple job with it. That's why you can remove and go to the next line. That's why you need what channel. That's why you need to go to the general frequency separation theme. That's why you need the frequency separation quit to the next line. Now we need to go to the next line. To the yaw charlie period to the next charlie. You know, you are in it. Okay, this spot out time, not this spot it to yet. The two schema, my lap out and yet, you know, this spot it is original power engine. I don't touch us. We told her come at this spot it is general channel. I like my not. I didn't have a general a lot. Talu yada. Okay. That's an important job out to do a Lulu Chala Mona. Okay, the map portrait shama general skin lead skin area lead original. Select map be diamond. Be in general. Okay, you know, I'm. Being yellow, the press never general the color transition, my pit and yellow, you know, native like poppy lime. Deep into a smile line is general Tilumiana. The smile line and Tilushi, Poma, oh, Yara Piatamona. Okay, jadi lawan di tahun ini tetapi simpi ini bi. Timur cuma yang ada kat mana mienna tak kuda mahu orang. Timur lebih itu tu ya pakau naru pon ni macam solusi ni. Timur naru pakau naru baca naru live itu di press ni live itu juga itu pop itu nak apa na. Okay, bi jadi lawan di tahun macam jadi dari kala transition macam ni. Udi nama kala transition ni di mana niat di mana pula mana kala transition macam ni. Di pama sudah kala transition ini tadi video malah ni, ada jamu ceno meza brush ni ada pojen eh, ada jamu ceno edit meza brush sudah asyik untuk lah me. Okay, tadi meza brush di auto juga video apa pasang uno ku tahu lu simpi dia pasang juga video tahu mana ceno di mana ngaze ngaze thara lah mana. Okay, di nama ceno nenek ni lagi lah me, nama nenek ni jenah kala ni pipi tua. Okay, abis di nama ambil ni ceno switch lah me, correct. Okay, dah jadi sini tu. Nada ni guna lebih kau kau kui lima orang tu di nada cepat lebih cepat ibu na. Okay, di nama jadi cara transisi mana ni? Kita nak di mana ni di pom eh? Di nama jadi ni di sway je na. Okay, di nama cara ni. Okay, di nampu nama tu tu sih pula tidak ni, nana ada macam mana ni, macam ni ada lau lah mana. Okay, dalam lau tu ni simpi babi, jadi cuma dari before, dari after, mana. Pilih contoh champagne ini nih, ni je nih. Contoh champagne teh mana? Ada jamu contoh di kan ini video contoh champagne contoh ni lah mana? Okay, contoh champagne mana? Highlight di tadi pintan orang itu contoh highlight oh contoh ni nih di pilih show je nih. Pilih contoh shadow di buat video. Okay, dalam lalu ini contoh jia simpi dan ni sama si dek. Okay, contoh champagne one contoh jua video. Di mana solusi no transisi ni kalau ni ni, tapi macam di nama nenek ni ni ada jono mien eh, tetapi nenek ni jono pihon hilai mac. Nama nenek ni ni lah, okay. Abi di nama amel ini nenek luar, di nama amel ini nenek pihon hilai mac. Okay, guna jono luar ni tahap yang mana, okay. Pihon di nama nenek ni ni je si, di nama jono nenek ni ni ada nama, okay. Mau lihat ni bila mac? Okay, di nama nenek ni, mac ni dah. Di nama nenek mac dah. Di nama nenek ni mac dah. Okay, nak pun nama tu lagi ni. Di nama nenek ni mac ni dah. Nah, habis jumpa jumpa bila mac?
ဒီအမဲကိုကျွန်တော်ကသူ့နဲ့တုံကြီးအောင်ကျွန်တော်ပြန်ပြီးတော့ညှိလိုက်တာပဲနော်ဘာမှတော့မဟုတ်ဘူး Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအဆက်အပြောက်ဒီ foundation ကျွန်တော်ညှိတာအဆင်ပြေသွားပြီပေါ့နော်ပြီးတော့မှကျွန်တော် dot shampoo နည်းနည်းလိုက်ပို့မယ် dot shampoo 2ကိုကျွန်တော်ရွေးပြီးတော့ကျွန်တော်ဒီမှာနှာတန်ဒီအလင်းရှိရမယ့်နေရာမှာအလင်းနည်းနည်းထပ်ပို့မယ်ဒီပါနေရာမှာအလင်းရှိတယ်ဆိုရင်အလင်းရှိတဲ့နေရာလေးတွေနည်းထပ်ပို့မယ်ဒီနားမှာဒီအလင်းရှိတဲ့နေရာလေးတွေထပ်ပို့မယ် okay နားမှာအလင်းရှိတယ်အလင်းရှိတဲ့နေရာလေးတွေကျွန်တော်ထပ်ပို့မှာပေါ့နော် okay ဒါဆို before ဒါဒီ after ဒီကော okay အဲ့ဒါဆိုကျွန်တော်ပြန်ကြည့်ကြည့်မယ် after နော် dot shampoo ဝင်လာတဲ့နေရာလေးဒီပုံလေးပို့ပြီးတော့ကြည့်ရတာပို့ပြီးတော့အဆင်ပြေလာတာပေါ့နော်နောက်ပြီးပြီးရင်ကျွန်တော်မနေ့ကလောက်တာတဲ့ဒီ skin color လေးတွေကျွန်တော်ပြန်ယူလိုက်မယ်နော်တော့ကျွန်တော်မနေ့က document ထဲမှာလာမလို့တင်လာတယ် document ထဲမှာ skin 2 skin 2လောက်ယူကြည့်မယ်လောက် okay အဆင်မပြေဘူးလောက်ဒါ skin 4လောက် okay skin 4လောက်ဆိုရင်အဆင်ပြေတာပေါ့နော်ဟုတ်ပြီဒီလောက်လောက်အနေထားလေးမှာကျွန်တော်အဆင်ပြေနေပါပြီဒီလောက်အနေထားဆိုဒီပုံနဲ့တော်တော်လေးမှိုင်နေပြီပေါ့နော် okay ကျွန်တော် just leave နည်းနည်းပြန်လောက်လိုက်မယ်ဒီအနေထားမှာကျွန်တော်ကြည့်ကြည့်မယ်ဆိုရင်ဒီပုံမှာဆိုရင်နှာတန်းနေနေတယ်နော်ဒီမှာသူ့ရဲ့အသားရည်ဒီဝါနေတယ်နှာခေါင်းသားရောက်မှနေနေတာပေါ့နော်ဟုတ်ပြီကျွန်တော်အဲ့ဒီ error လေးတွေကိုကျွန်တော်တို့အရင်ဖြေရှင်းလိုက်မယ် new layer ခေါ်မယ်ပြီးရင်ဒီအလွှာကိုကျွန်တော်ဥပမာပြပေးမယ်နော်ကျွန်တော် brush ကိုရေးထားတယ် opacity 100 flow ကိုကျွန်တော်20လောက်ဖြစ်ဖြစ်ထားထားလိုက်မယ်နော်ပြီးရင် color box မှာကျွန်တော်ဒီသူ့ရဲ့ skin ရဲ့အဝါရောင်လေးကျွန်တော် copy ကူးလိုက်မယ်ပြီးရင် okay ဒီနားလေးကိုကျွန်တော် brush နဲ့ပုတ်မယ်ဆိုတူဒီ solid ကြီးဖြစ်နေမှာနော်ကျွန်တော်တို့က color ပြောင်းလဲမှုလေးပဲလိုချင်တာဖြစ်တဲ့အတွက် blend if ကိုကျွန်တော်တို့မေးလို့မရဘူး blend if မှာကျွန်တော်တို့ color လို့ကျွန်တော်တို့ယူပေးရမယ်နော် okay ပြီးတော့မှကျွန်တော်ဒီနားကာလာလေးကို copy ကူးမယ် order နဲ့ထားပြီးတော့ဒီနားကာလာလေးကိုကျွန်တော် copy ကူးလိုက်တယ်ပြီးရင်ဒီနားလေးမှာကျွန်တော်နည်းနည်းလေး light ပုတ်ပြလာပါတော့ brush လေးနဲ့ okay ဒီနားမှာဆိုနည်းနည်းလေးလိုတယ်ဒီနှာခမ်းမှာနည်းနည်းလိုတယ် okay ဒီမှာကာလာပြင်အားများသွားမယ်ဆိုရင်ကျွန်တော်တို့ opacity ကိုကျွန်တော်တွားပြီးတော့နည်းနည်းလေးပြန်လျှော်လိုက်ပါတော့okay ဒါဆိုရင်ကျွန်တော်80လောက်ထိထားလို့ရတယ်ဒါဆိုကျွန်တော်ကနှစ်ခေါင်းလေးနှီးနေတယ်အခုဆိုလို့ရှိရင်အဝါရောင်လေးပြန်ပြီးတော့တန်းလာပြီပေါ့နော်ဒါသုံးပြန်နှီးတဲ့တဘောပဲနော်ဒီမာဂျင်နာဝင်တဲ့နေရာမှာကျွန်တော်သုံးလေးပြန်ပြန်နှီးလိုက်တာပေါ့ okay နည်းနည်းထရှော့လို့ရတယ်ကျွန်တော်65လောက်ထားလိုက်မယ်ကော့ပြီးရင်ဒီနှစ်ဖူးမှဆိုလို့ရှိရင်အဒီအသားရောင်ဒီနားမှာနည်းနည်းလေးပို့ပြီးတော့ saturation ပြင်းနေတာပေါ့နော်ဒီနားမှာအသားရောင်မညီတဲ့တဘောရှိတယ်အဲ့ကြောင့်မို့ကျွန်တော်နောက်ထပ်အလှော်တစ်ခုတက်ခေါ်မယ်သူ့လည်းကျွန်တော် color ပြောင်းလဲမှုပဲလိုချင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော် color လို့ယူမယ်ပြီးရင်ဒီနား color လေးကိုကျွန်တော် order နဲ့ click ထောက်တော့ copy ကူးမယ်ဒီနားလေးကိုကျွန်တော် flow 20% လောက်နဲ့ပို့မှာပေါ့နော် okay ခေတ္တကကနနီရဲနေတာလေဒီမှာ frequency လေးညော့သွားပြီပေါ့နော်ဟုတ်ပြီဒီနားမှာနည်းနည်းလေးပို့ပြီးတော့မှောင်တယ်လို့ခံစားရတယ်နော်အဲကြောင့်ကျွန်တော်ကုနာ dot shampoo အလှော်လေးကိုကျွန်တော်ပြန်ဖွင့်မယ် dot shampoo hair ကိုကျွန်တော်ပြန်ဖွင့်မယ် okay ဒီအနေထားမှာ dot shampoo hair ဒီအပေါ်မှာရှိနေတင်တာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ color ချိန်ကြီးချက်တွေဝင်လာပြီဆိုတော့နော် okay ပြီးတော့ဒီမှာ dot shampoo မှာကျွန်တော် dot shampoo 1ကိုကျွန်တော်ယူမယ်ပြီးရင် flow ဒီ2%မှာဖြစ်ရမှာပေါ့နော် flow ကိုကျွန်တော် 2% ထားမယ် okay နောက်ပြီးတော့ဒီမှာကျွန်တော်အဖြူနဲ့အမဲပြောင်းမယ်ကျွန်တော်ဒီနားမှာအလင်းလို့တာဖြစ်တဲ့အတွက်အဖြူနဲ့ပို့မှာပေါ့နော်အဖြူလေးနဲ့နည်းနည်းလေး okay ပြီးရင်ဒီနားမှာဆိုသူ့ဟာပို့တော့ဖုတ်နေလို့ဖြစ်နော်ကျွန်တော်အဖြူလေးနဲ့နည်းနည်းပြန်ပြီးတော့တင်လိုက်မယ်ဒီနားလေးလေးအလင်းပြန့်ညှိပေးတဲ့တဘောပေါ့နော်ဒါ okay ပြန်တော့ shampoo ဒီ hair layer လေးကိုကျွန်တော်အမှတ်ဖြောက်လာမယ် okay ဒါဆိုတော်တော်လေး fine လာပြီအဲဒီ color လွတ်အပ်မှာကြည့်မယ်ဆိုရင်ကျွန်တော် color လွတ်အပေါ်တင်ထားတာပို့ပြီးတော့တဘာဝကျလာမှာနော် color လွတ်အပ်ကို color လွတ်အပ်မှာကျွန်တော်တန်းနေလေးရှော့ခြင်းတယ်ဒလလောက်လေး69 got okay ပြီးတော့မှတဘောလုံးရဲ့color balance လေးကျွန်တော်နည်းနည်းညှိခြင်းနဲ့ပြီးရင် color balance ကျွန်တော်ခေါ်လိုက်မယ်
อันนี้เลนเนเนตูลาแมเมตองอันนี้เลนเนเนตูแมพี่เนี่ยอวาเลนเนเนแท้ลาแมเนาะถ้าสุดตายเลนเนเนปูတော့สุปิโอเคลามาบ่เนาะโอเคทีนี้ถ้าโอเคจังเราใส่ป่ะเนาะจังเราดีไอรีเดสตูบ่ตัวบ่เลิกเลยยาละบ่เนาะဒီမှာတခါတည်းကျွန်တော်ပြပေးခြင်းတာဒီตั้วตั้วဒီเนเนလေးวาနေတာบ่เนาะအဲ့ဒါကျွန်တော်ချိန်ညှိမယ်ဆိုလို့ရှိရင် hue and saturation ကျွန်တော်တို့ခေါ်မယ်ပြီးရင်ဒီမှာ red ကို percent ကျွန်တော်เนเนရှော့မယ်ပြီးရင် yellow ကိုလည်းကျွန်တော်တို့ percent เนเนရှော့လိုက်မယ် အဝါရဲ့ lightness ကိုကျွန်တော်တို့เนเนလေးတင်တာမယ်ပြီးရင် red lightness ကိုလည်းကျွန်တော်တို့เนเนလေးတင်တာမယ်ဒါဆိုရင်သွားလေးဖြူဖြူဖွေးလေးဖြစ်သွားမှာပေါ့နော်ဒီနေသားမှာဒီတပုံလုံးတက်ရောက်နေတယ်ဒါက layer map အဖြူရောင်ကျွန်တော်တို့တုံးလာလို့ပေါ့နော်ဟုတ်ပြီကျွန်တော်ဒီ layer map ကို inverse control i လို့နှိပ်ပြီးတော့အမဲရောင်အဖြစ်ပြောင်းလိုက်မယ်ဒါဆိုရင်ခုန effort တွေကျွန်တော်တို့မမြင်ရတော့ဘူးဒီနေသားမှာကျွန်တော် brush ကိုယူတယ် flow ကိုတော့ကျွန်တော် 50 လောက်နဲ့ပို့မယ် ပြီးရင်အဖြူရောင်ပေါ့နော်ကျွန်တော်တို့ဒီလိုချင်တဲ့အစိပ်ပိုင်းလေးတွေကိုအဖြူရောင်နဲ့ပြန်ပြီးတော့ထောက်ရမှာပေါ့နော်ဒီအလွှာမှာ Okay 50% Okay ဒါဆိုလို့ရှိရင်ဒီမှာ before ဒါဒီ after ပေါ့နော်နောက်ပြီး torch man hair အလွှာကျွန်တော်ပြန်ဖွင့်ပြီးတော့ဒီနားက light လေးဝင်နေတာကျွန်တော်တိတ်မကြရအောင်နော်ဒီနားမှာနည်းနည်းလေးဟိုဒါနည်းနည်းလေးညှက်နေတာပေါ့နော်ဒီနားလေးမှာ Okay hair လေးကကျွန်တော်ဖွင့်လိုက်မယ်ဒီမှာနည်းနည်းလေးမှောင်နေတယ်အဲဒါကြောင့်မို့ torch man ပဲစီးပြန်သွားမယ်အဖြူနဲ့အမဲကျွန်တော်ဒီမှာမှန်ကန်ပြီးသားပဲ flow ကိုတော့ကျွန်တော် 2% နဲ့ပဲတုံးမယ် ဒီနားလေးမှာကျွန်တော်အလင်းလေးနည်းနည်းပြန်ပြီးတော့ညှိလိုက်မှာပေါ့နော်โอเคဒီနားလေးပြန်ချိန်ချိန်မယ်ဆိုရင်ခုနမဲနေတဲ့ဒါဒီโอเคပါပြီပေါ့နော်ဟဲလေးကကျွန်တော်ပြန်ဖြောက်လိုက်မယ်โอเคဒီနားလေးမှာနည်းနည်းလေးမဲနေသေးတယ်အဲဒီနားလေးကိုကျွန်တော်တို့အလင်းလေးနည်းနည်းပြန်ပြီးတော့ Okay, ဒါဆိုလို့ရှိရင်ဒါဒီဟဲလေးကအပေါ်ဆုံးမှရှိမယ်เนาะကျွန်တော်စစ်ဆေးမှုအလွှာလေးအလွှာလေးအားလုံးရဲ့အပေါ်ဆုံးမှရှိနေတင်တယ်เนาะအဲဒါကြောင့်မို့ဟဲလေးရအောင်ကျွန်တော်အပေါ်ဆုံးမှတင်တာဒါဟုတ်ပြီဒါဆိုရင် hue and saturation ကနေတော့ဒီ watch and ဖြောက်တဲ့အနေထားတွေကို control G ဆိုတော့ကျွန်တော်group တစ်ခုဖွဲလိုက်မယ်เนาะဒါဆိုရှင်ကျွန်တော် color transition တွေဒီမလှနေဘူးပေါ့နော် color တွေအညစ်တွေဖြစ်နေတဲ့ shadow နဲ့ highlight တို့ဒီရောနေတဲ့မစ်တုံးတွေရောနှောင်းမှုဖြစ်နေတာပေါ့နော်ဒါကျွန်တော်ဒီမှာကျွန်တော်အသားချိုးပြီးသားအလှောက်ကျွန်တော်ပြန်ဖွင့်လိုက်မယ်ဒီမှာ မစ်တုံးစုမစ်တုံးပဲเนาะဒီမှာ shadow စု shadow ပဲဒီမှာ highlight စု highlight ပဲကျွန်တော်ပြန်ချိန်ညှိမယ်ဆိုရင်ဒီနားမှာခဲရောင်အကွက်လေးတကွက်ရှိနေတယ်ဒီနားခဲရောင်လေးကိုကျွန်တော်တို့ torsion band နဲ့ပြန်ညှိလို့ရနေတာပေါ့နော် Okay, the torsion band 1 is the one that you use. Being brass, you use the flow 2. Hobby, the ma, a pew, one, you know, a pew, a lean it heavy, a mana. Hobby, the naman and nelly may look mean, I don't deny the general, a pew, and nelly popular, mana. Okay, Pianchi, Jimmy. Okay. Okay, you know, so I take over a little bit, mana, as I was, you know, the torsion band, a law, you know, you read that, but you know, the ma, new look, collusion, and deal, I a bow. ကျွန်တော်ခေါ်လိုက်တဲ့ new layer လေးရောက်သွားစေချင်လို့ပေါ့နော်ဒီအလှကျွန်တော်ရွေးလာတဲ့ပြီးရင်ဒါလေးနှိပ်လိုက်မှာ okay ပြီးရင် keyboard ကနေကျွန်တော် shift F5 ကိုနှိပ်လိုက်မယ်ဒါဆိုရင် fade ပေါက်လေး ကြာလာမယ်ဒီမှာ 50% gray ကိုကျွန်တော်ရွေးလိုက်မယ်ပြီးရင် okay ဒါလေး 50% gray ပေါ်နေတာပေါ့နော်ကျွန်တော်တို့က 50% gray တွေဖြောက်ကျင်တဲ့အတွက် soft light ဆိုတော့ကျွန်တော်ရွေးလိုက်ရင်ခုန 50% gray တွေဘာမှမရှိတော့ဘူး okay ဒီနေသားမှာဒီနားမှာနည်းနည်းလေးမဲတယ်ဒီနားလေးက အမဲလေးနည်းနည်းလေးရှော့မယ်ဒီနားမှာနည်းနည်းလေးမဲတယ်โอเคဒါဆိုရင်ကျွန်တော်ခုနအနေထားကြောင့်ပြန်ပြပေးမယ်အမဲကွက်နေတာလေးတွေကိုကျွန်တော်ပြန်ပြီးတော့ဖြည့်လိုက်တဲ့သဘောပဲနော်ဟုတ်ပြီဒီနားမှာဆိုလို့ရှိရင်လည်းအမဲလေးနည်းနည်းရှိတယ်ကျွန်တော်ဖြည့်လိုက်တော့မယ်โอเคဒီနားမှာဆိုရင်ကျွန်တော် shadow နည်းနည်းလေးပြန်တိုးခြင်းနဲ့ဒီမှာ shadow တွေနည်းနည်းပြန်တိုးလိုက်တာကအမဲရောက်ကျွန်တော်ပြောင်းလာပြီနော်ဒီမှာ shadow
ဟုတ်ပြီဒီနာတဲ့နာမဆိုလည်းဒီမှာအဖြူရောင်းထင်းထင်းဖြစ်နေတယ်နော်ဒီနာမှာအရှင်းပြောတာမဲတင်းတဲ့နေရာမှာနော်အရေးဖြစ်ရမယ့်နေရာပဲဒါဆိုကျွန်တော်ပြန်မဲလိုက်မယ်โอเคကျွန်တော်ပြန်ပြပေးမယ်ဒီနာလေးပြန်ပြီးတော့ပိတ်လိုက်တဲ့ဘောပေါ့နော်โอเคဒီနာမှာဆိုနည်းနည်းလေးပို့ပြီးတော့မဲနေတယ်ဒီတော့အဖြူလေးနဲ့နည်းနည်းလေးပြန်ပြီးတော့ဖြည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ဟဲလေးရာကျွန်တော်မျက်စိလေးပိတ်လိုက်မယ်နော်โอเคဒါဆိုရင်တပါဝကြကြလေးနဲ့ယောက်ျားလေးဖြစ်တဲ့အတွက်ကျွန်တော်တက်ချကျွန်တော်ဒီပထမဦးဆုံးဘလာခေါ်တဲ့အချိန်မှာကျွန်တော်တက်ချကိုနည်းနည်းလေးပဲထုတ်လာတာပေါ့နော်โอเคဒါဒီ before ဒါဒီ after ပေါ့နော်ကျွန်တော်တို့ဒီ iron တို့ဘာတို့ပါကျွန်တော်တို့ retouch ကင်မယ်ဆိုလဲကျွန်တော်တို့ဒီ iron လေးပြန်ကင်ရင်ကင်ပေးလို့ရအောင်ပါပေါ့နော်ဒါတော့ကျွန်တော် action အသုံးပြုနေပေါ့နော်ဒါကျွန်တော်တို့မနေ့ကတင်လိုက်တဲ့ဒီ frequency separation တို့ torsion band တို့ကိုကျွန်တော်တို့ဒီအရှင်နဲ့ကျွန်တော်တုံလို့ရတယ်အဲကျွန်တော်တို့ torsion band မှာဆိုလို့ရှိရင်ဟဲလေးရတခါတည်းပါပါပေါ့နော်ကျွန်တော်တို့ပြန်ပြီးတော့ဒီ photoshop မှာတည်ဆောက်ဖို့မလိုဘူးကျွန်တော်တို့ဒီ torsion band ကိုကျွန်တော်နှိပ်လိုက်တာနဲ့ဒီဟဲလေးရအလိုလိုပေါ်လာမယ်ကျွန်တော်အဲ့ဒီဟဲလေးရကိုကျွန်တော်တို့နေရာမှန်ကန်စွာပြန်ပြီးတော့ချပြဖို့လိုတာပေါ့နော် okay ဒီမှာဆိုလို့ရှိရင်ဒီမှာတခါတည်းနော်ဒီမှာမျက်ခုံနေရာမှာကျွန်တော်ဒီပေါက်နေတာပေါ့နော် okay အဲ့နေရာလေးကျွန်တော်ပြန်ဖြည့်မယ်ဆိုရင် new layer ခေါ်လိုက်မယ်new layer ခေါ်ပြီးလို့ရှိရင်ကျွန်တော် clone stand 2ကိုကျွန်တော်ယူမယ် clone stand 2မှာကျွန်တော် right click နှိပ်ပြီးတော့ဒီမှာ half round pressure နဲ့ကျွန်တော်ပုံမှာเนาะအဲဒါကြောင့်ကျွန်တော်ဒီမှာ half round pressure ကိုကျွန်တော်ယူလိုက်ဒါကတော့ပန်ရှိမှပဲရအောင်เนาะပန် tablet နဲ့သုံးမှပဲရမယ်ဒီ pressure ပါတဲ့အတွက် you press နဲ့ဆိုလို့ရှိရင်တော့အဆင်ပြေမှာမဟုတ်ဘူးပေါ့เนาะ okay pressure press ကိုကျွန်တော်ယူလိုက်မယ်ပြီးရင် brush ကိုအသေးငယ်ဆုံး size ထားပြီးတော့ကျွန်တော်ဒီနားမှာ order နဲ့ကျွန်တော်တစ်ချက် click မယ်ပြီးရင်ဒီနားလေးတွေကိုကျွန်တော်တို့ပြန်ပြီးတော့မျက်ခုံမှုပြန်ဆွဲထည့်ပြီးမှာပေါ့နော်တလောင်းနေတာဆွဲရမယ်ကျွန်တော် brush နည်းနည်းလေးကြီးတင်တယ်ဒီနားအရောင် order နဲ့ click ထောက်မယ် okay ဒီနားမှာ order နဲ့ click ထောက်မယ်နောက် order နဲ့ကျွန်တော် click ထောက်မယ် okayโอเคဒီမှာဆိုလည်းမျက်ခုံလေးဒီမှာနည်းနည်းလေးယော့နေတယ်เนาะအကြောင်းကျွန်တော်ဒီနားမှာ order နဲ့ click ထောက်ပြီးတော့ဒီနားနေရာကို order နဲ့ click ထောက်မယ်ပြီးရင်ဒီနားမှာ clone stand 2ကျွန်တော်ဆွဲမယ်ပေါ့နော်โอเคဒီနှက်မှောက်နဲ့ပိုင်းလောက်ထောက်လိုက်မယ်โอเคဒီနားလေး order နဲ့ပြန်ထောက်မယ်ဟုတ်လားဒါဆိုရင်ခုနမျက်ခုံးမွေးနေရလေပို့ပြီးတော့အဆင်ပြေလာမှာပေါ့နော် okay ကျွန်တော် before and after ပြန်ကြည့်ကြည့်မယ်ဒါဒီ before ဒါဒီ after ပေါ့နော်အသားချိုးတဲ့အခါမှာလည်းကျွန်တော်တက်ချတယ်ဒီလုံးဝပျောက်ဆုံးမှုမရှိဘူးလုံးဝအဆင်ပြေပြေလေးကိုချိုးမောနိုင်လိုက်တာပေါ့နော် okay အဲပြီးတော့မှကျွန်တော်တပုံလုံးပြီးွားပြီးအနေထားမှာဆိုကျွန်တော်ဒီ shape net လေးပြန်ထည့်ကျင်တာပေါ့နော်ဒီပုံပို့တော့ shape shape ဖြစ်အောင်ကျွန်တော် shape net လေးတစ်ခုထည့်မယ်အဲဒါကြောင့်မို့အပေါ်ဆုံးအလှောက်ကိုကျွန်တော်ယူမယ်ဒီ hair လေးရတော့ကျွန်တော်မျက်စိမှိတ်တာနော်အပေါ်ဆုံးအလှောက်ကိုကျွန်တော်ယူတယ်ပြီးရင် control shift order e လေးရအလုံးပေါင်းလိုက်မယ်ပြီးရင်ဒီလေးရပေါင်းလိုက်တဲ့တလှောက်ကိုကျွန်တော်ယူချက်ထားပြီးတော့ fader other မှာ high patch ပေါ့နော် high patch မှာကျွန်တော် 1 မဟုတ်ရင် 2 လောက်ထားတာပေါ့နော်ဒီမှာဆိုကျွန်တော်တို့ဒီတက်ချ line လေးတွေကိုကျွန်တော်တို့မြင်နေရပြီပေါ့နော်ဒီ shape နဲ့ဖြစ်ရမယ် line လေးတွေကိုကျွန်တော်တို့မြင်နေရပြီ okay ဒါဒီ 50% gray ဖြစ်နေတာနော်ကျွန်တော် 50% gray လေးကိုပျောက်ခြင်းနဲ့ဒီမျိုး shape area လေးတွေကိုပဲမြင်ညာဖြစ်တဲ့အတွက် keyboard ဒီမှာ blend mode မှာကျွန်တော်တို့ soft line မဟုတ်ရင် overlay ပေါ့နော် overlay ကျွန်တော်ယူလိုက်မယ် then before that after ပေါ့နော်ကျွန်တော်ပုံကြီးခုနထပ်ပို့ပြီးတော့ shape net ဖြစ်လာမှာပေါ့နော် okay ဒီမှာမှကျွန်တော် opacity ကိုကျွန်တော် short လို့ရမယ်80လောက်ထားလိုက်မယ် okay ဒါဆိုလို့ရှိရင်ဒါဒီ before ဒါဒီ after ပေါ့နော်ဒါကကျွန်တော် action ကိုအသုံးပြုပြီးတော့ကျွန်တော်လောက်ပြသွားတာပေါ့နော်ဒီအစပိုင်းမှာဆိုလို့ရှိရင်တော့ action ကိုမတုံးနဲ့လို့ကျွန်တော်အကြံပေးခြင်းနဲ့ကိုယ်တိုင်းတဘောပေါက်နားလဲသွားပြီးတော့မှပဲ action ကိုတုံးတာပို့ပြီးတော့အဆင်ပြေမှာပေါ့နော် okay အားလုံးပဲကျွန်တော်မရှင်းတာရှိလို့ရှိရင်ချက်ပေါက်မှာပြန်မိသားလို့ရပါတယ်ကျွန်တော်တို့နောက်ထပ်တင်ကန်းစားတွေမှာပြန်ဆောင်ကြမှာပေါ့နော်